Hello, Mingalawa. So, I'm going to talk to you about Adobe Illustrator 0 to 0. So, let's start. So, today, I'm going to talk to you about the background. Google font, ဆိုတော့ကျွန်တော်တို့အခု3D test 2 မှာပေါ့နော် salon လုံးလုံးချတာကိုကျွန်တော်ဒီမှာသွားပြီးကစားလို့ရတယ်ဒီနားလေးပေါ့နော်ဒီကောင်းကိုကျွန်တော်တို့တင်ပေးရင်ဟာလေး ဒီစတော့ဘိုးမျိုးဘလက်လာဆိုတော့အဲစတော့ဘိုးနဲ့ဘလက်နဲ့ပြတ်သုံးတယ်ဘလက်သုံးလိုက်မယ်နော်ဘလက်ဆိုရင်ဒါတော့2ရဲ့ဖောင့်ဖြစ်သွားရင်2ဇုံးပဲလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ရပြီဆိုကျွန်တော်တို့ကွန်တိုစီကွန်တိုအက်ဖ်နှိပ်လိုက်မယ်နော်အဖောင့်ကဒီလေယာနှစ်ခုဖြစ်သွားပြီလေခိုင်းလိုက်လို့ပဲဆိုတော့အပေါ်ကောင်ကိုကျွန်တော်နိုင်မထားမယ်ကျွန်တော်အောက်ကကလပ်ထားလိုက်မယ်နော
ကိုကသာတကယ်လို့ဒီစလုံးနိုင်ကလပ်စလုံးရိုက်မှာတည်ကြပြီဆိုရင်ကျွန်တော်ဘာမှလုပ်နေနဲ့တန်းပြီးတော့သာဖောင်တက်ပြီးတော့ချိန်လိုက်လို့ရတယ်เนาะအဲ့လိုမဟုတ်ဘဲနဲ့ဖောင်ကနောက်ပိုင်းပြောင်းကျင်သေးတယ်ဘာညာဆိုရင်ဖောင်ကဘာချင်းကျင်သေးတယ်တိုက်ပြီးချင်းကျင်သေးတယ်ဆိုရင်เนาะကျွန်တော်တို့နည်းနည်းဘာပေါ့လीလို့ခုလိုမျိုးနည်းနည်းဒီထားမှာပေါ့เนาะဆိုတော့မထီတစ်ထီလေးကျွန်တော်ထားမယ်ဟုတ်ပြီเนาะပင်စလတ်မှာပင်သွင်းတစ်ခုလုံးညီပြီးဆိုရင်ကျွန်တော်ဘာလုပ်မလဲအဲ copy ပွားရမှာမဟုတ်တယ်မလား address ဆွဲပြီးတော့လीအော် copy ပွားထားလိုက်မှာเนาะခဏ layer နှစ်ခုအာနိုင်အောင်လည်းကျွန်တော် copy ပွားလိုက်မယ် class ကိုလည်း copy ပွားလိုက်မယ်เนาะအဲဆိုတော့ဒီနှစ်ခုကိုမျိုးလုံးပေးထားလိုက်မယ်ဒါ back ကလीเนาะဒါ background bg လို့ပေးတာဟုတ်ပြီလားဆိုတော့ကျွန်တော်မြန်မြန်လေးသွားမယ်เนาะအာဒီ font တစ်ခုကျွန်တော် select မှာ control shift o နှိပ်လိုက်အဲ့ဒါဆိုရင်သူက expand လုပ်တာ font เนาะ control shift o နှိပ်လိုက်အဲ့ဆိုရင်သူ font ကပတ်ဖြစ်သွားပြီဟုတ်ပြီเนาะအဲ့ခါကျရင်ကျွန်တော်ဘာလုပ်မလဲရင်းအောင်ဆုံးသူနှစ်ခုကိုကျွန်တော် control g ဆိုပြီး group လုပ်လိုက်မယ်နော် group လုပ်ပြီးတဲ့အခါသူ့ကိုအရင်ဆုံးတင်မှာ effect တင်မယ် effect ထဲကိုသွားကျွန်တော် web ဆိုတာရှိတယ် web ထဲမှာ arc to arc apart တော့အရင်ဆုံး arc တာနှိပ်လိုက်ဒါဆိုတော့ဒါမျိုးခုန်ခုန်လေးဖြစ်သွားပြီကျွန်တော်အဲ့လိုခုန်ခုန်လေးမလိုချင်ဘူး line တုံလေးလိုချင်တယ်ဆိုရင်ကျွန်တော်အောက်မှာ line တုံလေးရှိတယ် flag တို့ပါတို့လားအဲ့ဆိုတော့ကျွန်တော်ကြိုက်တယ်လို့မှချိန်လို့ရပြီနော်နည်းနည်းအတွန့်ချင်တာမများတွန့်ချင်တာကိုစိတ်ကြိုက်ကိုပေါ့ကိုနော်ချိန်လို့ရပြီပေါ့ဟုတ်တယ်မလားဆိုတော့အဲ့လိုမျိုးမှမဟုတ်ပဲတခြားဒီ wave လို့ပါတော့ချိန်ချင်လိုက်ရတယ် wave ဆိုရင်မှာသူအထက်ကစလုံးနေပဲချိန်တာအပြင်ကဒီဘောင်က4000က4000ပဲပေါ့နော်သူမတူဘူး flat နဲ့ဆိုတော့ဒါလေးကပိုကောင်းသလားလို့နော်35 okay အဲ့မျိုးတော်နေပါနော်ဟုတ်ပြီဆိုတော့ तू ကပုံမှန်အားဖြင့်ကျွန်တော် effect တင်လိုက်ရင် property ဆက်မှာ effect ကိုအမြဲတမ်းပြောင်းလိုက်ရတယ်နော်ဒီမှာဟုတ်ပြီနော်အ
As raw, general, the effect will confirm me, check what we saw. Object could do a expand appearance could maybe have a man. That's when a family sheet of the lima to a TV to have a fakuwa, Tima applying red avon or liaboma. Javi saying, general, a coup to general, a young hooted yaw, Tima pay up in a pay to control C, control B name, as in paste and back, no, as raw front to back. Up in a front and back nail, coil up you know, front to chill out, to cut out a me, I'm a bagu, you know, kind of yamali, salamala. So, bagu can you buy, you know, generally, I'm you lead, you know, major lame, you know, they lame, they be on an issue lame. I'm sure you went in and nearly a port and lame, I'm you lead. I got a needed hala in common, okay, lalabo. So, front and back nail, you know, a cool, the plan mode to align to travel, do my token general. Apodon, the face to cool, copy board and mammy, frown copy board army. Your frown who, Babiome, Namibian Biome, frown gala. Can I hide him, no? So, general who frown and babble salama. Your young cook quay, no? Yamaquay and legend will be on a dia quay, the hotam. So, plan to you, a boa liao in salama, being a pack liao salama, hotter not, my dia quay. That's in general. Who lay at Tongu Yanibi, throw the Amya Yang, you know, plan to the Beckley Nate, being smoke color, specify Lome, they are Naja Lauta, being preview of Lome, Yabibia. No, I don't know, boy, generally a front color, your premier, your front color, you know, a young and nephew. A young pure, no, the navy, the lap. As in, you know, pinky Lia, you know, necklace. ก็เลยจนปิงกี้ลุกขึ้นเลยไม่ติดโอเคอืมไอ้คาจ้ามาจนเราแพลนดีครูเดียวเปลี่ยนตัวไปแล้วแบ็คก็เลียวสลับมาอีกจนเราอัจฉริยะก็จะเอาอยู่ไปเลยมาเลยลงกระจายเอาลงกระจายนะเปลี่ยนทับบีดีจริงๆเลยอ่ะเตะตามอยู่ป่ะเนาะเอาไว้มาชี้ได้ปุ๊บตามอยู่ป่ะฟีลเนี่ยตามอยู่ป่ะเนาะมาชี้แล้วกูใจดูเฉยๆอยู่อย่าไปเลย โอเคจ้าพี่ส่วนนี้จังตัวนักคู่ขนาดเราตัวขนาดอะไรอ่ะเนาะเป็นบาลูมเลยอะไรมาบาลูมเลยส่วนนี้ส่วนเอลเนี่ยพี่เราเอายาวจังรู้ที่อันนี้มาอยู่เราหมาหมาเนี่ยปูไปเยี่ยนอะไรอย่างเชี่ยเลยช่วยอะไรไหมเนาะที่มาตลอดที่ออบเจกต์จังรู้เนี่ยเรื่องจอวิสัยอะไรไหมที่ติดติดเราเป็นจังรู้ก็บีบวาอะไรไหมก็บีบวาออร์ดาพี่บีดเรสเวชพี่พี่เนาะ เป็นตัวนั้นจะโจรไล่ไหมเป็นตัวอารมณ์นั้นเนี่ยจีไหมพวกกันใช่ไหมนั่นเนี่ยเป็นจีไหมเนาะจ้าพี่ส่วนนี้ตัวนักขุดสลัมไหมอารมณ์เลยแปลนดูตัวเป็นอ่ะพวกวันเลี้ยวที่เช่นนี้พวกวันจีที่เช่นนี้เนาะถ้าส่วนอารมณ์เลยมีอะไรถอดลาบิตัวละผมมาได้ไหมแต่เบรกเลยได้ไหมประเดี๋ยวฟังสต๊อปที่เขาจะเอาจุดนั้นตัวนั้นมาใช้ไม่ถือรู้เมาส์นี่หรือมือสลัมมาบีรู้เมาส์คุยอยู่เลยไหมจุดนั้นเนี่ยวะเนาะถ้าลูกเข้าใจเจริญยาวไ
မယ်ဆိုတော့အဲသူ့ကိုအသေးကြီးလုပ်မလားဗာလုပ်မလဲကိုယ့်ဘောက်ချိန်မှာအသေးကြီးလုပ်လို့ရတယ်မဟုတ်လားတေးလို့ရအလုံးလေးတွေလုံးသေးမယ်ဆိုရင်တော့အများကြီးထည့်ရမယ်ဆိုတော့ဒီဒီစလုံးရဲ့အမြင့်ကိုကာပြီးအောင်ကျွန်တော်အပေါ်ဘောက်ကောင်ကိုကျွန်တော်ဆက်လက်မှတ်ပြီးတော့အမြင့်ကိုဆွတ်တင်သွားလိုက်မယ်နိအဲ့ဆိုတော့ blend tool လုပ်ပြီးမှကျွန်တော်နေရာရွှေ့တာတွေကနည်းနည်းတော့အန်ဒီအများရမယ်ကျွန်တော်ရပါတယ်နော်ဒီ shadow အသေးလေးအပေါ်မှာရှိမယ်လေဆိုဆက်လက်မှတ်ပြီးတော့ဟိုးပေါ်တင်သွားလိုက် sorry အဲ့လိုမျိုးနော်ဆွတ်တင်သွားလိုက်ချစ်ပြီးရှင်းတင်ပါလေနော်ကြည့်လားပြောပြီးမှအဲ့ဒီဘယ်လိုလဲဆိုတော့ပြနေရနော်ဒါအဲ့မျိုးတခါတည်းအပြီးမလုပ်ပဲနဲ့အဲ့မျိုးခက်ချက်ချက်ကျဲသွားပြီဆိုရင်ကျွန်တော်မလုပ်မလဲ blend ဒီ group တစ်ခုလုံးဆက်လက်မှ blend 2ကိုပြန်ယူပြီးရင်ဒီဆက်လေးကိုကျွန်တော်တိုးပေးမှာပေါ့ဟုတ်တယ်မလားဘယ်လောက်ထားခြင်းလဲဟိုဘက်ကိုစိတ်ကြိုက်နော်ပြီးရင်ပြီးပြီလားဆိုတော့မပြီးသေးဘူးကျွန်တော်မလုပ်မလဲအပေါ်ကဒီ ellipse tool လေးကိုယူပြီးတော့ကျွန်တော်နေရာရွှေ့အောင်မယ်တခုချင်းနေလာမှာเนาะတခြားလိုက်လုပ်ပေးပါအဲဆိုတော့ဒီဘက်ကိုရွှေ့လိုက်ဒီလောက်တစ်ဆောင်းလေးเนาะအဲဆိုတော့ကျွန်တော်တို့သူ့ကိုထပ်ပြီးတိုးချင်သေးလားအလုံးတိုးချင်သေးရတယ်မှာเนาะ26 29 28 okay ကြပြီเนาะအဲဆိုတော့
ရပြီဆိုရင်ကျွန်တော်အခုဘာလုပ်မလဲသူ့ကိုကျွန်တော်တို့အဲခဏလိုပဲလေ object expand လုပ်လိုက်မယ်ဒါဆိုရင်သူကတခါတည်းဘယ်လိုလဲ font တက်ပြီးသားလို့မျိုးပဲပေါ့နော်သူ့ကိုလည်း shape ကိုဒီကရဲဖြစ်ပြီးသား blend to မရှိတော့ဘူးနော် edit လုပ်လို့မရတော့အပြီးပဲပြီးရင်တော့ကျွန်တော်တို့သူ့ကို copy ပွားမယ် alter ဖြစ်ပြီး dress ဝင်မယ် copy ပွားတဲ့အခါမှာအများမြင်လားမသိဘူးအလုံးတွေက beijing cat တဏီတည်းဖြစ်နေတယ်ကျွန်တော်အလုံးမဖြစ်ချင်ဘူးဆိုတော့အောင်နေနေချလိုက်မယ်ဒါမျိုးနော်ဘာမျိုးလေးအဲဆိုတော့အဲ့နှစ်ခုကျွန်တော်ဆက်လက်မှတ်ပြီးမှာ order ဖြစ်ပြီးညာဘက်ကို dress ပြီးထပ်ပြီး copy ပွားမယ်နော်ပြီးရင်ကျွန်တော်တို့လေးခုရပါတယ်နော်အဲကြရင် copy ထပ်ပွားဖို့အတွက် order နဲ့ drum ဆိုရတော့ဘာလုပ်မလဲ control ရဲ့ da ကိုဆက်နေပါ control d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  ဟာအများကြီးနှိပ်ပါလို့ရတယ် control d control d ဒါဆိုရင် random ရပြီဆိုတော့ကျွန်တော် nine class ဆိုတဲ့စလုံးကိုအုံမိတဲ့အထိသွားမယ်နော်ကွန်တိုဒီကွန်တိုဒီကျွန်တော်တို့ဆက်လက်ရှင်ဖြတ်မိသွားတယ်မဟုတ်လားအဲ့ကျရင် undo ပြန်လို့ control z အဲ့ကျရင် selection ပြန်ရတယ်အဲ့ကျရင် control d နဲ့ပြန်နေရောလို့ရတယ်ဟုတ်လားသိပြီပန်းနေမှဖြစ်နေနော်ဒါကျွန်တော်ဒီလိုပြတယ်အဲ့တော့အပြားဆုံးဆက်ကတာ၄နေမယ်ဆိုရင်တော့ဒါလေးရဲ့နည်းနည်းတိုင်ပတ်နိုင်တယ်ဆိုတော့ဒါလေးအကုန်လုံးဆက်လက်မှတ်ပြီးတော့ control g နှိပ်လိုက်ဒါဆိုရင်နာမည်ပေး dot ဟုတ်ပြီနော်အဲ့တော့စလုံးလေးတွေကိုကျွန်တော်ဒီပေါ်ယူလိုက်ကြည့်အောင် dresser လာပြီလို့အဲ့ဒါမှအနီစက်လေးရာနေ okay ကျွန်တော်နည်းနည်းလေးအဲလိုရောက်မလဲကြီးသွားတယ်ဆိုရင်နည်းနည်းသေးလို့ရတယ်ဒီမှာဒီအရှိကဒီပေါ့နော်ဆက်လုံးရဲ့အရှိကဒီကာလာနေရာကိုကျွန်တော်ချိန်မှာအနောက်ကဒုထွက်နေတဲ့နေရာကိုမကြည့်နဲ့အဲဆိုအရှိကနေရာကိုကျွန်တော်ကာမိအောင်ထားဒီမှာဆိုလားဒီမှာဆိုနည်းနည်းလွတ်နေလားဒီဘက်မှာအဲဆိုမရအောင်နည်းနည်းပြင်ကြည့်အဲဆိုကျွန်တော်ကီးဘုတ်ကအများကြီးနဲ့ရွှေ့လေးရတယ် okay အဲပြီးတော့အကြီးသေးအောက်ကိုချိန်ပေါ့နော်အသေးဘက်ကိုအများကြီးယူချင်လားအကြီးဘက်ကိုအများကြီးယူချင်လားကိုယ့်ဘက်ကိုချိန်ချင်းပြီးွားရနော်ကျွန်တော်သူဘာလုပ်မလဲမတ်စကန်မှာပေါ့ဟုတ်တယ်မလားမတ်စကန်မှာဆိုသူအမြင်လုံးခဏမိလိုက်မယ်ဒီမှာကျွန်တော် front color ရှိတယ်လေအဲ့ဒီ color ကိုကျွန်တော် layer ကို copy ကူးလိုက်မယ်နော်တစ်ခုကူးလိုက်ပြီနောက်တစ်ခုတစ်ခုကူးလိုက်မယ်နှစ်ခုနော်အဲ့ဆိုတော့အဲ့နှစ်ခုကူးလိုက်တဲ့ဟာကိုနာမည်ပေးမယ်အောက်ဆုံးက front original front color ကိုတွက်ခတ်ထားလိုက်မယ်နော်ဒါ mask နော်ဒါကြတော့ stroke လို့ပေးထားမယ် stroke ကိုမျိုးလုံးခဏမိထားမယ်ပြန် mask layer မှာကျွန်တော်ဖွင့်ကြည့်လိုက်ဒီမှာ group တွေဖြစ်နေလားကျွန်တော်တို့ကအဲ့လို group တွေထားလို့မရပါဘူးသူက mask ခံမဲ့နေရာဖြစ်တဲ့အတွက် layer ဖြစ်တဲ့အတွက်သူ့ select မှာပြီးရင် object ကိုသွား object ထဲမှာ compound path ဆိုတာရှိတယ် compound path ဆိုတော့ object တွေအားလုံးတစ်ခုတည်းပေါင်းပြီးလုပ်ပေးတာတစ်ခုတည်းလုပ်လိုက်တာပေါ့နော်ဆိုတော့ make ကိုနှိပ်လိုက်ရင်မှာကြည့်လိုက် one layer ဖြစ်သွားပြီသလားကျွန်တော် layer လीဒီမှာ group တွေပဲမရှိတော့ဘူးနော် mask layer အဲ့တော့ mask layer အပေါ်ဆုံးတင်သူကအပေါ်မှာရှိရမှာဟုတ်တယ်မလားကျွန်တော်ပြောလို့လို့ဆိုပြီးတော့ mask layer ရဲ့အောက်က dot layer ကိုဆက်လက်မှတ် mask layer ကို fade ဖြစ်နေတယ်နော်ရတယ် dot layer ကိုဆက်လက်မှတ်နှစ်ခုလုံးဆက်လက်မှတ်ပြီး control 7နှိပ်နော်ဒါဆိုရင်ကျွန်တော်တို့လာ mask ခံပြီးသားဖြစ်သွားပြီပေါ့ကျွန်တော်တို့ရဲ့ဒီအဲ object ကိုဟုတ်ပြီနော်မခတ်ဘူးနော်အရင်ဟုတ်တယ်မလားလွယ်တယ်နော်အဲဆိုတော့ကျွန်တော်တို့အခုထပ်ပြီးလောက်ရမှာကဒါဒီအောက်က blend 2မှာပေါ့နော်ကျွန်တော် blend 2ကအနောက်ကဒီဆက်လုံးအသေးပေါ့လေအသေးလေးကိုနည်းနည်းလေးကျွန်တော်မှောင်လိုက်မယ်ဒါမှဒုလေးထွက်လာဟွန်းနည်းထပ်မှောင်လိုက်မယ်နော်ပြီးတော့ညီတဲ့ဘက်ကိုနည်းသွားလိုက်မယ်ဟွန်းတော့ဒုလေးထွက်လာပြီလားကြည့်လို့ကောင်းနေပြီโอเคနော်ဆိုတော့အတန်းပြီးပြီလားကျွန်တော်မပြီးသေးဘူးဘာဆက်လုပ်လို့ရသေးလဲကျွန်တော် stroke ထဲမှာပေါ့ဆိုတော့ blend layer ကိုခဏတော့ခတ်လိုက်မယ်အဲ့တော့ stroke layer ကိုပေါ်ဆုံးထားမယ်ဒါက dot layer နာမည်ထပ်ပေးနော် group ပေါ့ပြီးကျွန်တော် stroke layer ကို open လိုက်မယ်open လိုက်မယ်ဆိုတော့ तू อ่ะ fade ဖြစ်နေကျွန်တော်ဒီမှာဆိုလားအထစ်ထစ်တွေဖြစ်နေတယ်အခုမှကျွန်တော်သတိထားမိလားမလားအဲ့ဆိုတော့ select မှတ်လိုက်မယ် blend ကိုเนาะပြီးရင်ကျွန်တော်မလုပ်မလဲအာဒီ ring ကို double click နှိပ်မယ်เนาะ blend ကို150ရာနေ300ထားလိုက်မှာပေါ့300ဆိုရင်ရောရလောက်ပြီနော်အရင်မြားနဲ့ဆက်ထစ်သွားလိမ့်မယ်လေးသွားလိမ့်မယ်များလို့ဆိုတော့ block ဆိုရင်မစိုးပါဘူးเนาะဆိုတော့ stroke ကိုသွားရအောင် stroke ကိုကျွန်တော်မလုပ်မလဲအကြောင်းပြောင်းလိုက်မှာတော့အမဲရပြီးတော့ shift ရဲ့ cross h ရဲ့နှိပ်ဒါဆိုရင် stroke ကအဲကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့ရဲ့ range ဖြစ်သွားပြီပေါ့နော် stroke ပဲဖြစ်သွားပြီပေါ့အမဲရောင်က fade ကနေ stroke ကိုပြောင်းသွားလीပြီးရင်ကျွန်တော်တို့သူ့ကိုမလုပ်မလဲဆိုတော့နည်းနည်းလေး size ကိုကြီးချင်တယ်ဘေးကိုလीပတ်ပတ်လေးဘယ်လိုကြီးလို့ရလဲဆိုတော့ကျွန်တော်ပြမယ်နော်အာအောက်ကဒီ object တွေကိုတစ်ချက်မျိုးလုံးမိထားလိုက်မယ် dot လည်းမျိုးလုံးမိထားလိုက်မယ်နော် stroke ပဲကြမ်းမယ်ကျွန်တော်ပြမယ်နော် object pad offset pad ဆိုတာရှိတယ်
offset ဘက်ကိုနှိပ်လိုက်ကြတယ်တွေ့လားဘေးနားမှာ align line ထွက်လာပြီအာ temp pixel လို့ခေါ်တယ်လောလောဆယ်ဒီမှာ default temp pixel ပူကြီးသွားတယ်ကျွန်တော်တို့ temp pixel ကြီးချင်တာလား5 pixel ကြီးချင်တာ5ဆို5လို့ရိုက်ပြီး preview on off လို့တွေ့လား5 pixel ကြီးသွားတယ်ဒါမှမဟုတ်ကျွန်တော်တို့ temp pixel ဆိုလို့ temp pixel 7ဆိုလို့7ပေါ့နော်ကျွန်တော်တို့7လောက်နဲ့အဆင်ပြေဆို okay နေလိုက်ပြီအဲ့မှာပြဿနာပါလဲဆိုတော့နောက်ထပ်ကြီးလာတဲ့ stroke ရဲ့ငကို original stroke ရဲ့ဆိုပြီးနှစ်ခုဖြစ်သွားတယ်ဆိုတော့အဲ့လို stroke ကြီးပြီးသွားဆိုရင်မှာ group နှစ်ခုဖြစ်နေလားအဲ့တော့အထက်ကဂရုကိုကြည့်ကြည့်လိုက်အာတလားလွတ်မျိုးဖြစ်နေတာဆိုတော့ကျွန်တော်ဘာလို့လို့ရလဲဂရုနှစ်ခုတည်းတစ်ခုကို delete လောက်အောင်ပေါ့ဟုတ်တယ်မလားအဲ့မှာကျွန်တော်ဇလန်ဆပ်ပြီနော်ဆိုတော့ရင်းဆုံးကျွန်တော်တို့ဘာမှမလုပ်ခင်ဒီအလေးအကောင်တွေကိုလိုက်ပြီး delete လုပ်ပြီး select မှတ်အောင် select မှတ်ပြီး delete လုပ်နော် delete နှစ်ချက်နှိပ် a ကိုယူလိုက်တယ် dollar တစ်ခုကို select မှတ် delete နှစ်ချက်နှိပ်နော်ဆိုတော့ menu ကိုသွားလိုက်မယ်ငြိမ်းရင်တော့မကြလောက်ပါဘူးနော်ဆိုတော့လေယာကောင်လေးဆက်လက်မှာ delete နှစ်ချက်နှိပ် a ရတဲ့စကားပြောရနော်အထက်ရကောင်ရေပြီးတော့ဒီအပြင်ရကောင်ရေဆက်လက်မှာဒုတိယကံကြတော့လीတော့အပြင်ကောင်မျိုးထောက်လာဆိုတော့ okay တိတ်ချိုင်လောပါဘူးနော်ဒီမှာတက်ထနေပြီ okay ဆိုတော့ထနေတဲ့ကောင်လေးဘလို့ဘလို့ရှင်းမလဲဆိုရင်ဒါတော့ထနေဒီကောင်ကိုကျွန်တော်ဆက်လက်မှတ်လိုက်ရင် group တစ်ခုလုံးပါလာဟုတ်တယ်မလားအဲ့တော့တပက်ကလေးထက်နေတပက်ကလေးထက်နေရော9တခုလုံးပါလာသေးတယ်တပက်ကလေးထက်နေအဲဆိုရင် G တလုံးဝင်ပါတော့ဟုတ်လားအဲကြောင့်အပေါ်ကိုနည်းနည်းလေးရွှေ့နည်းနည်းရွှေ့လိုက်ရတယ်တွေ့လားဒီ SK နှိပ်လိုက်ဒါဆိုရင်ကျွန်တော် group တခုလုံးပြန်ပြီးကန်လို့ရပါပြီနော်ဒီမှာလည်းအဲ့လိုပဲထက်နေတယ်ဆိုရင်ကျွန်တော်တပက်ကလေးနှိပ်ပြီးရင်တပက်ကလေးထက်နှိပ်ပြီးရင်တပက်ကလေးထက်နှိပ်ရပြီဆိုရင် S ကို select မှတ်ပြီးအောင်းနည်းနည်းချလိုက်ပေါ့ဟုတ်တယ်မလားရပြီဒီလိုဆိုရင်ကျွန်တော်ပါလို့ရပြီလေအခုဆိုရင်အောက်ကောင်ဒီပြန်ဖွင့်လို့ရပြီပေါ့နော်ပြီးရင် 9 class ဆိုတဲ့စလုံးကို select မှတ် stroke ကိုကျွန်တော်လည်းပူကြီးမှာပေါ့တစ်ကနေ3လောက်ဖြစ်ဖြစ်နော်ပြီးရင်သူ့အယောင်ပြောင်းမယ်အယောင်ကကျွန်တော်ပန်းအယောင်သွားမယ်ဆိုတော့ stroke ကိုပြောင်းတာအယောင်ကပန်းအယောင်ပြီးရင်ကျွန်တော်ပန်းအယောင်ကိုပန်းစီအောင်ဖြူဖြော့လေးသွားပဲဖြူဖြော့လေးနော်ပန်းဖြူဖြော့လေးညင်ဖြော့သွားပြီဟုတ်ပြီနော်ဆိုတော့ကျွန်တော်ဒီအထက်က dot တရားလေးအရန်ထင်းနေတယ်ဆိုရင်ကျွန်တော်တို့ opacity short လို့ရပါတယ်ဒီမှာ dot layer ကိုတွက်ဖြုတ် select မှတ်ပြီး properties မှာဒီ opacity ကို25လောက်ထား50တူလားပြည့်ကျက်လောက်ထားလို့ရတယ်နော်ဟုတ်ပြီလားပြီးကျွန်တော်ဘာလို့လို့ရသေးလဲ shadow ထည့်လို့ရပါတယ်ဟုတ်ပြီနော်ဒီ stroke layer ကိုလည်းကျွန်တော်အခုမအရာပြောင်းပါညာလောက်ပြီးပါပြီဆိုတော့အဆင်ပြေပြီလीဟုတ်တယ်မလားဒါဆိုတော့ကျွန်တော်အဆုံးတော့မှာရွှေလို့ထည့်မယ်နော်အတင်းကကျွန်တော်ရှင်းပါတယ် L နဲ့လीဝိုင်းလေးဆွဲလိုက်ဇလန်းပြတ်တော့ပြီးရင်သူ့ခုနလိုပဲ feather ထက် style light 3 preview ဖွင့်ကြည့်3ရနေမဆန်းနဲ့okay ပြန်ရဝေးရနော် object နည်းလိုက်ပြန် opacity မှာ multiply လုပ် opacity ကို90လောက်ထား okay ဒါဆိုရင်ကျွန်တော်ဒီနေ့အတွက်သင်ခန်းစာကတော့ခုလိုမျိုး font လှလာလေးကိုဘယ်လိုလုပ်မလဲဆိုတာပါပဲနော်ဆိုတော့ apostrophe stroke ကိုကျွန်တော်အဖြူပြောင်းလိုက်မယ်ပူကောင်းမလားပေါ့ပူကောင်းပါပြီလင်းသွားပြီနော်ပြီးရင် stroke ကို size ကြီးကြီးကြီးလို့ရသေးတယ် properties မှာ size လောက်ကဲဒီနေ့တော့ဒီလောက်ပဲခင်ဗျအားလုံးတရားလေးလည်းလုပ်ပေးပါအခုတင်သွားတဲ့တူးသစ်တွေကအရင်အသုံးဝင်ပါတယ်ကျွန်တော်နောက်ပြန်မှာပြန်တွေ့ကြမယ်နော် bye bye guys thank you